တောင်ပိုင်းရှမ်းပြည်ရင်ပျောက်ဆုံးသွားတဲ့မြို့တော်နဲ့ငုံတုံးပြားကိုအင်းသည်ရီပူရင်ထက်ရောက်ခဲ့ရပြန်နေ။တောင်ပိုင်းခန့်ဆိုတော့ဟာရှမ်းစစ်တီပေါင်းများစွာသွေးမြေကြခဲ့ပြီးသွေးနဲ့တစ္ဆာတိုက်နေခဲ့တဲ့ဝိညာဉ်မျိုးတော်။တမိုင်းနေကတောင်ပိုင်းခန့်ရာဆွေနေကတောင်ပိုင်းခန့်နေရပတိစီသူမင်းတည်ထားခဲ့တဲ့ဇေဒီများတွေကတစုအပါဝင်ဖြစ်တဲ့တောင်ပိုင်းခန့်ရှေးစော့ဘွားတွေအုပ်ချုပ်ခဲ့တဲ့တောင်ပိုင်းခန့်ကလောမျိုးအောင်မန်းမျိုးတို့ကိုမြို့ဖြစ်ပေါ်လာစေတဲ့တာမိုင်ခံပင်လုံစာချုပ်ကိုဖြစ်ပေါ်လာအောင်အကောင်းဆုံးဖော်ဆောင်ပေးခဲ့တဲ့ဆက်တွန်းအီးရဲ့မွေးရမြည်ဖြစ်တဲ့တာမိုင်ခံအဲ့ဒီနေရာလေးဟာအောက်မြမာပြည်ကိုအင်္ဂလိပ်နယ်ကျယ်ရီကသိမ်းပိုက်ထားပြီးမင်းနှောင်းဘရင်နန်းတက်စင်အချိန်အထိအလုံးစင်မင်းတာယာဝါပြောတဲ့နေရာလေးတစ်ခုဖြစ်ခဲ့ပါတယ်မြို့ရဲ့အမည်ကတာမိုင်ခံလို့တွင်ပါတယ်အဲ့ဒီကေကာကညောင်ရှိစော်ဘွားမိုင်းပေါ်စော်ပါတီပေါ်စော်ပါတာမိုင်ခန့်စော်ပါဆိုပြီးရှမ်းစော်ပါတွေမှာနမိတ်အထင်ကြီးရှိပြန်နေတာမိုင်ခန့်စော်ပါဟာဘာသာတရားအလုံးကန်ဆိုင်သူဖြစ်ပြီးတော့လောကီပညာရှက်တွေကိုလည်းလောစာဆင်းဝင်စားသူတူဖြစ်ပါတယ်တာမိုင်ခန့်မျိုးအနီးတစ်ဝိုက်ရှိဒေသတွေနဲ့တနိုင်ငံလုံးမှာရှိတဲ့လောကီပညာရှင်တွေကိုလည်းသူကမကြခဏဖိတ်ခေါ်လို့ပညာသင်ယူခြင်းချင်းမြင့်မြောက်စားခြင်းတွေပြုတတ်ပါတယ်တခါတော့အဲ့ဒီမျိုးမှာအင်းပညာရှင်၊စမပညာရှင်၊ဘေးဒီပညာရှင်၊အခိရဲ့ပညာရှင်၊စီပညာရှင်၊ပြဒါပညာရှင်စားရီလောကီပညာရှင်ပေါင်းတို့ကိုဖိတ်ကြားကဘုရားစီဒီတစုတည်ထားကိုခွေခဲ့ပါရယ်။ဒါကြောင့်လောကီပညာရက်တွေနဲ့တည်ထားရီဘုရားဆိုပြီးနမေကြောကြားလာပါရယ်။အဲ့ဒီဘုရားကိုယခုထက်တိုင်ဖူးတွေ့နိုင်ပါရယ်။လွန်စွာမှလည်းဆူတောင်းပြပါရယ်။အဲ့ဒီတာမိုင်ကန်စောဘဟာမိမိအုပ်ချုပ်ရာတွေမျိုးတွေကမြို့သူမြို့သားတွေကိုလည်းလောကီပညာရှက်တွေကိုလိလာသင်ကြားစီပြန်နေ။ဒါကြောင့်တာမိုင်ခန့်မှာအသက်အရွယ်ကြီးရင်သူကစားလို့ကလေးတငယ်အရွယ်အထိလူတိုင်းနီးပါးလောကီပညာရှက်တွေကိုကျွမ်းကျင်တက်မြောက်ကြတယ်။တခါတော့တာမိုင်ခန့်ဆော်မကအခွန်မဏဆက်သရင်ပြက်ကွက်မှုကြောင့်မြမဘီရင်ကအမျက်ရှာတဲ့အတွက်လူရင်ရဆင့်ရအလုံးရှင်နဲ့တာမိုင်ခန့်ကိုသိမ့်ပိုက်စီပါတယ်။ဒီမှာတာမိုင်ခန့်ဆော်မဟာစိတ်စာတရက်ကိုဆုပ်ခဲ့ပါတယ်။မမိမရှိတော့တဲ့အချိန်မှာအဲ့ဒီတာမိုင်ခန့်မြို့တင်လည်းမရှိစေအောင်တကယ်လို့များဆက်လက်တရှိခဲ့ပြီးယခုလိုမျိုးစီကားတရားခဲ့ပါတော့ပြည့်ပြတ်ပါစေဆိုပြီးကြိမ်စာဆုခဲ့ပါရယ်မြမပြင်းရဲ့အမျက်ရှာမှုနဲ့တူတာမိုင်ခန့်စော်မလည်း꿰ပါရယ်ထို့အတူကြိမ်စာရီနဲ့ပြေးသွားတဲ့တာမိုင်ခန့်ဟာလည်း꿰ခဲ့ပါရယ်တာမိုင်ခန့်စော်ဘွားရဲ့အတုပကိုအနေနဲ့အရရက်ကလောကီပညာရှင်နဲ့လာရောက်ကြပါရယ်တာမိုင်ခန့်စော်ဘွား၏အုပ်ကူမှာလွန်စွာကြီးမားပါရယ်။အဲ့ဒီအုပ်ကူတွင်သူ့ရဲ့ပိုင်ဆိုင်သမျှသောရွှေငွေကြောက်တံပရမအဖိုးမပြတ်နိုင်တဲ့ရေသနာတွေကိုထဲသွင်းမြုပ်နယ်တကြိုထားတဲ့အပြင်အဲ့ဒီအုပ်ကူရဲ့အောက်မှာလည်းသူ့ရဲ့ကျင်းရတော်အလုပ်ကျွေးတွေနဲ့စစ်တီရဲမဲတွေကိုပါထဲသွင်းမြုပ်နယ်ခဲ့ပါရယ်။ဤမှာနန်းစင်ဆန်အလွန်ရှာပါပြီးအဖိုးအနက်ကထိုက်တံတဲ့ပြည်တံပရမနဲ့ကြောင်မျက်ရှင်ရေသနာတွေလည်းပါတယ်ဆိုပြီးဆိုကြပါရယ်။အဲ့ဒီစော်ဘွားရဲ့အုတ်ကူကိုလောကီပညာရှင်အပေါင်းတို့ကသူတို့ရဲ့ပညာရှက်တွေနဲ့အစီမံတွေကိုအစွမ်းကုန်ပြုလုပ်ပေးခဲ့ကြတယ်။ဒါကြောင့်အဲ့ဒီအုတ်ကူကြီးဟာလောကီအစီမံတွေနဲ့ပြည့်နှက်လျက်ရှိပါတယ်။တိဘောဘီရဲ့နောက်ပိုင်းမှာတိုက်ဆရာမျိုးမျိုးတို့ကအဲ့ဒီကူကြီးကိုမကြခဏလာရောက်ဖောက်ခဲ့ကြတယ်။ဘလို့မှဖောက်မရတဲ့ပြင်တိုက်ဆရာတို့ကသာယူလျင်ရှုမယူရင်တော့တေပွဲဝင်ကြရှာပါတယ်။ဒါဟာလောကီပညာရဲ့လှဝဲချက်တွေနဲ့ပြင်းထန်လျက်ရှိသောနေရာဟောင်းတစ်ခုသာပဲဖြစ်ပေတော့ပါ रे ယခုကတာမိုင်ခန့်ဟာလေတပြင်းပြင်းနဲ့ကွယ်ပြောက်ကရှိလီတော့ပါပြီအဲ့ဒီတာမိုင်ခန့်ရွာဟာရှမ်းပြည်နယ်တာမိုင်အောင်မန်းမြို့လုံးမှာတည်ရှိပါ रे ရွာငယ်အစိမ့်များတော့ရှိတော့ပါဦးဟုတ်ကဲ့ပါဒီကနေ့မှတိဆက်ပေးလိုက်တဲ့အကြောင်းအရာလေးကိုမွေးရှိသားသူကလည်းလေးစားစွာနဲ့ credit ပေးပါရစေအစားအနေအဆုံးထိနားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါ रे ဒီနေ့ဗီဒီယိုလေးကိုစိုက်နေတဲ့တည်းဆိုရင်တော့ကျမတို့ရဲ့ဆံမြ channel လေးကိုလည်း follow ကလပ်လေးနှိပ်ခဲ့ပြီးကြပါဦးရှင်